ကျွန်တော်ပတ်ပြီးတော့ပြီးလို့မြောက်ကျွန်တော်ဖနက်ပါမပေါ့ဘူးကြီးလားအဲ့တော့နောက်ဆုံးတခေါက်မြောက်တခေါက်ဖနက်ပါပြန်ကောက်ပြီးတော့လိုက်ပြီးတော့အတင်းလံပြီးပြီလေဒါအခုဒါမဲလို့မြောက်ဒါအခုကျွန်တော်ဒါဝေကြီးရှိသူပေါ့နော်အာရုံလေးနဲ့အာဒါဒါညီကိုလေးပေါ့နော်ကျွန်တော်ဖုံးမလေးပြောရင်တော့ဒီစကားကိုအဲဒါရုံလေးတို့မြင်မြတ်တို့လည်းတကယ်ပါတော့ဒီညီကိုလေးကတကယ်ကာလာကင်းတဲ့ညီကိုလေးပ
yo. Oh, oh, yeah, yeah, yeah. Hello, no sabe, ya. Can't know name I scoba ya, so la my joma pa ya. Yeah, he my feast and a light show la pia ma, tamadama pia. I did operate that in Nanga pia my yaba pia. Hey, how dare, tell of that I swim your ma be. Chindelo, hang like and get the yada. Yeah, tell of that swim your waba and you pull up. Yeah, Kayani Mulo joa. Hey, how dare, he my hand poet that day. ไซเกดิเนไซเกดิเนไซเกดิซีเยอมโยตาเดแทอมโยตาแทงารุปะซูมะมะแปดีมาบ้องมีเวบีแลนชอกลาเดโกกาแปดแกเออะเมเนโนจาเนแปดเข้าเจคงเกดีมาคงเกคงเกคงไทเดยามะชีเยนอกแทดริบันเนคงเบ้เมเมนดานอกมามิ่เมนเนยงเล่เบแกไอวะปะไรตัดเดอะซอมด้วยเบอะลองโกเจดุเดมาเลยยาฮู้